ဖာဆိုတဲ့အတန်ရဲ့အရှိမှာရှက်တင်ဂီတာလေးပါလာလို့ရှိရင်ဖီလို့ဆိုရမှာဖြစ်ပါတယ်။ဒီဟာကတော့ရီလို့ခေါ်တဲ့တင်ဂီတာလေးဖြစ်ပါတယ်။စောစောကဖာမှာအရှိမှာရှက်တင်ဂီတာလေးပါတဲ့ခါကျတော့ဖီလို့ဖတ်တယ်လို့အခုရီနေရာမှာအရှိကဒီတင်ဂီတာလေးပါလာတဲ့အတွက်ရီလို့ဆိုရမှာဖြစ်ပါတယ်။ Education Channel.